အလုံးမင်္ဂလာပါဒီနေ့ online ချက်မဲ့ဟင်းလေးရတော့ငပတ်ဟင်းလေးဖြစ်ပါတယ်ငပတ်ကအကောင်ကြီးသားဖြစ်တဲ့အတွက်ကြောင့်မို့ခေါင်းကြီးလည်းအရင်ကြီးတယ်ကိုယ်ခန္ဓာလည်းအရင်ကြီးတယ်ဒါကြောင့်မို့ online ကခေါင်းကိုတော့အချင်းဟင်းလေးချက်လိုက်မယ်အရေးတောက်လေးချက်မယ်အသားကိုတော့ online စီဗီယာလေးချက်မှာဖြစ်ပါတယ်အဲ့တော့အနည်းငယ်လေးဆက်ကြည့်ပေးပါနော်ဒီမှာငပတ်ခေါင်းပါနော်ငပတ်ခေါင်း online ဝယ်လို့ရှိရင်များသောအားဖြင့်တော့ငပတ်ကိုခန္ဓာကရွှေရောင်တန်းနေတာဥနယ်ပိုကြိုက်တယ်ပေါ့နော်ရိုးရိုးမိခိုးရောင်နဲ့ဆိုင်ငပတ်ကိုဝယ်မယ်ဆိုလို့ရှိရင်များသောအားဖြင့်ခန္ဓာကိုယ်မှာဝါဝါလေးနဲ့ရွှေရောင်လေးတန်းနေတာကိုပိုဝယ်ပါစားရတာပိုပြီးတော့လည်းဆူတယ်ပေါ့နော်အသားလည်းပိုကြိုက်တယ်ဥနယ်ရသားလည်းပိုကြိုက်ပါတယ်ပြီးလို့ရှိရင်ငပတ်တွေကတော့အခုခေတ်မှာတော့မွေးမြူရေးငပတ်တွေတော့မသိဘူးပေါ့လက်လက်ဆက်ဆက်ဒီနဲ့အရင်အကောင်နဲ့ကြည့်ပါတယ်အဲ့တော့ခုနကတော့မိဘတွေတက်တဲ့တုန်းကတော့စာစုပ်လေးရှိတယ်မလားငပတ်ပုတ်ပုတ်ငရုပ်ဆက်ဆက်ဆိုတော့သူ့ကိုငပတ်ကနည်းနည်းလေးဥွားပြီဆိုလို့ရှိရင်နေပြီးကိုဆက်ဆက်ပြီးချက်ပြီးစားကြတဲ့စာစုပ်လေးရှိတယ်။ခုနကတော့ဒီခေတ်မှာတော့ငပတ်ကတော့အရန်လက်နေတော့အဲ့ဒါကြီးမရှိတော့ဘူး။အဲ့ဒီမှာခုနကဒီမှာပြပေးကြတဲ့ငပတ်ခေါင်းနော်ခေါင်းနဲ့ဒီမှာဒန်းလွန်သည်ခရင်ကျင်သည်နော်အတီးကတော့ဥနိုင်ဒါပဲရှိတဲ့အတွက်ဒါပဲထည့်လိုက်တယ်။ကိုကြိုက်တဲ့နော်ဂျူးမြစ်တွေပိုင်းနဲ့ဒီဟာတွေလည်းပူသီးတို့ပိုင်းနဲ့ထည့်ပြီးတော့ချက်ရင်လည်းရပါတယ်အုတ်ထဲမှာတော့ online တန်းလွန်သီးလေးနဲ့ခရမ်းကြီးသီးလေးနဲ့ထည့်မယ်ပြီးလို့ရှိရင်ဒီမှာမကြီးလေးပါမယ်ဟာလာနောက်ပြီးတော့ဆန်းနန်နန်နဲ့နေရူသီးစိမ့်လေးကိုအုပ်လိုက်မှာဖြစ်ပါတယ်နော်ဒါတော့ငပတ်ကောင်ဟင်းလေးတစ်ခွက်ပြီးတော့ပါပြီနော်နောက်ဒီဘက်မှာတစ်ချက်ကြည့်ပြပါဒီဘက်မှာတော့ online ကနော်ငပတ်ရဲ့အကောင်ကြီးရတဲ့ဒီကောင်အသေးကြီးကလည်းကြီးပါတယ်အသေးကလည်းမသိရင်ဘယ်အသေးလောက်ရှိလဲနော်အဲ့တော့သူ့အသေးရှိတယ်ပြီးလို့ရှိရင်သူရဲ့ဥတွေပေါ့နော်ဥတွေပါမယ်ဥမာကြီးပါမယ်နော်ငါးစီပေါင်းပါမယ်နောက်သူရဲ့အသားအဲ့တော့အဲ့ဒီကောင်တွေဥနိုင်ဒီတိုင်းလေးပဲအတုံးအနေနဲ့ဥနိုင်ချက်လိုက်မယ်ပထမတော့ဥနိုင်စီစဉ်ထားတာဒီငါးလေးကိုအရင်ငံပြိုင်လေးနဲ့ပြုတ်ပြုတ်ပြီးတော့အသားနှွှင်ပြီးတော့မှငပတ်မှွေလေးလုပ်လို့ပေါ့နော်ဒါပေမဲ့ဥနိုင်မလုပ်တော့ဘူးဒီဘက်ကတော့ကောင်တွေနဲ့အရင်အကြီးတွေပြုတ်နေအတုံးလိုက်ပဲဥနိုင်ချက်လိုက်တော့မယ်သူ့အတွက်ကတော့ဥနိုင်ငေုပ်သီးလေးကိုရဲရဲလေးပို့ပြီးတော့ထည့်ထားတယ်ဘဝကထည့်ချက်မဲ့ငါးကောင်လေးကိုတော့သိရဲစရာမလိုတဲ့အတွက်ကြောင့်မို့ဦးနိုင်ငြိုသီးလေးနည်းနည်းဆော့ထားပါတယ်ပြီးလို့ရှိရင်ဦးနိုင်ဒီမှာချက်တဲ့အမှာစပလင်လေးနည်းထည့်မယ်ပြီးရင်နည်းနည်းမင်းလေးအုပ်လိုက်မှာဖြစ်ပါတယ်နော်ဒီဘက်မှာဦးနိုင်ပတ်ချက်မယ်စက်ကြည့်ပြပါကဲဦးနိုင်တို့ထုံးစံတိုင်းစီစုပြီးဆိုတော့ဦးနိုင်ငြိုသီးလေးထည့်လိုက်မယ်ဆုံးနေမလို့နည်းနည်းလေးထလိုက်ပါနော အဲ့တော့ online ရေဒီလေးတွေလည်းကျက်လာပြီမွေးလာပြီခုနဒီထဲမှာဂျင်းရေကျက်သွန်ပြည့်ရေကျက်သွန်နေရေငရုတ်ကြီးအပူနဲ့အရှိကိုရောပြီးထောင်းတာဖြစ်ပါတယ်နော်အဲ့ဒါ online ငားလေးထည့်လိုက်မယ်အခုလိုဥနိုင်လိုလူငယ်လေးတွေပေါ့နော်ဥနိုင်တွေအနောက် generation လေးတွေ stay home နေရတဲ့အချိန်မှာစာပေပညာတွေလည်းစားမယ်နော်ဒီလိုဆိုရင်ခင်းနေပါတယ်ချက်တာတွေဝါသနာတွေတွေအချက်ပြုတ်ပေါ့ဝါသနာပါတဲ့တွေလုပ်မယ်ဆိုလို့ရှင်ဒီချိန်လေးကသင်ပေးဖို့အကောင်းဆုံးဖြစ်ပါတယ်နော်ကလေးတွေတော့တရားတော့
မီးလေးနဲ့ပြတ်တယ်မယ်သူနည်းနည်းလေးအမြည်လေးပြောက်အောင်လုံးလိုက်နော်လေးလေးပါတယ်။အသေးရတော့ကြည့်ရတယ်မှာတော့နဲ့အစ်ကို။အဒီရဲ့ဥမာရဲ့ဥကြီးကိုခုနကစမ်းထားတာဒီဒီနှစ်ခုပေါင်းပါတယ်ခု။ဒီနှစ်ခုပေါင်းပါတယ်ခု ở đó gì đấy nó thế anh đi sau cũng sắp về cho ông này nữa tôi phải lên lên này chỉ ra lên để mà thay lại đấy em đi gì lên thay lại thì đó là gì lên lên bộ thẻ đó rồi cứ vậy u mà gì à chỉ để bảo cho nó cứ xe ông tôi rồi xe ông và dùng quên ngang lên là tôi làm gì à nên đi thì đó để cho thú này thú này bảo cho thì đó ဒီလေးမျိုးနဲ့ထက်လိုက်โอเคအဲ့တော့ဦးနိုင်တော်ဒီဘက်မှာ9ရင်းချက်တာတော့ဒီဘက်မှာ9ကောင်းနှင်းရပါတော့ခိုင်းချက်မယ်နော်နိုင်တော့ဒီဒီလေးဆက်တော့ဒီတော့ကတော့9ကောင်းနှင်းဖြစ်တဲ့အတွက်ကြောင့်မို့ဒီအများကြီးသုံးရမှာလို့နော်ဒီလိုရှင်ခုနကပြောတာလေဓာတ်မြုံဒီအကြောင်းဆင်းပြတယ်ဒီမှာစနုံးမုံလေးနဲ့ထည့်မယ်ဒီစဒီဦးရဲ့ဒီဦးရန်ပူတာမြန်တယ်မြန်တယ်တူတာမြန်တယ်ကတ်တာမြန်တယ်ဒီကောင်မြန်ဆင်းရောတရားတွေရမ်းရှုပ်တယ얘말고오늘아진리내게되다바래너또단눈띠야리오늘이디단눈띠도말이다쌩이네되다너쌩이네되다오늘리비로이게되다마태비로롱아캐타다너캐타다뜨뜨이리네태비캐타다다음에우뺏어버릴때가마양아로띵띵리네아소리쌩비로흘러다음에까이지래때가마이게싸다로도와리အဲ့ဒါ EDD ဖြစ်တာပေါ့နော်။ဟောနော်သိတော့လေ။ဒီကိစ္စမှာထည့်တဲ့ထားတဲ့သံတော်ကြီးကိုပြီးပြီးအဲ့လိုထည့်ထားတဲ့ဥသာသိအစဉ်ပြေလာရတော့မဟုတ်ပါဘူး။ဘယ်တော့တိုင်းအားကောင်းထည့်မယ်။မရှိတော့အနေနဲ့တော့ဖြစ်တာပေါ့နော်။အဲ့တော့သံတော်ကြီးကိုဥနိုင်ပထမဒီရောက်ထည့်လုံးလို့ဥလို့လုံးလို့ရစကားမရှိဘူး။ဒါဆိုသူကလည်းသူကပြောပြနေမျိုးမျိုးဖြစ်နေတယ်ဘာလေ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 ာအဲ့ဒီငပတ်စတော့ဥမာမြူသီးကိုများများမထက်တာဘာလို့လဲဆိုတော့အဲ့လိုရေးရေးဖြစ်တာမကြိုက်ဘူးအင်းလေလေးမောရောင်လေးပေါ့နော်ဝါတာတာနဲ့လေးမောရောင်လေးအဲ့လိုကြားထဲမှာဖြစ်နေတယ်ခေါင်းဟင်းလေးကိုကြိုက်တယ်ရေးရေးတုတ်တုတ်ကြီးဖြစ်တာမကြိုက်ဘူးအဲ့တော့ဒီကောင်လုံးနေတာနဲ့ဟုတ်ပါတယ်ဗျာလမ်းပြပြီးရင်ဝင်တော့လုံးဝပြီးလာခဲညီတိတယ်မင်းညီလာဖက်လုံးဝစဒီဝင်တဲ့တောင်းလို့ပြီးထားလို့နော်ဟောဝါတော်ဒီသတိစီးနေတာမှာ
လောက်လုံးဝမရပါဘူးနော်မကြီးထဲလိုက်တော့နော်ကိုယ်မှာရှိတဲ့လူကြီးရဲ့ပမာဏနဲ့ကိုတောက်မယ်တောက်မယ်ယူမှန်းထည့်ကြပါနော်ခဏနေနဲ့မကြီးသေးဘူးဟာမကြီးသေးဘူးထည့်ပြီးတော့နောက်ဆုံးစမ်းနေတာအုပ်တဲ့ချိန်မှာသူ့တော့အော်မပေါ့ဘူးလေတန်းတော့ကြီးရောနော်တန်းတော့ကြီးဖြစ်တာโอเคဒါစုအောင်တွေ့လိုက်အောင်မယ်အဲ့တော့ငါးဟင်းလေးနည်းတစ်ချက်ပြန်ကြည့်လိုက်မယ်ပေါ့ငံကြီးမယ်ก็งาอู่อะไรไม่ติดว่าอู่มาอีกอ่ะเนี่ยอลิซ่าเนี่ยป่อดิเนี่ยชื่ออลิซ่าคุณน่ะเนี่ยว่าไอ้ทิ้งแช่ไอ้อู้นี่อลูปีนี่ไม่จับดิสติวเนี่ยตัดมาเลยဒါဒီကောင်လေးကြည့်ပြန်ပြီဆိုလို့ရှိရင်နည်းနည်းလေးပို့ပြီးတော့ထောက်အောင်ဒါဒီနဲ့ထောက်အောင်ဒါနည်းစီရနည်းနည်းပဲထည့်တာဒါလို့ရှိရင်နည်းနည်းမင်းလေးအုပ်လိုက်တာဒီကိစ္စပြီးတော့ပါပြီနောက်ပတ်ဟင်းလေးတစ်ခွက်ရပါပြီနောက်ပြန်ဟုတ်ထားလိုက်မယ်ဟမ်အဲ့တော့ခုနရဲ့ငားလေးကနော်ပိုးလေးနည်းနည်းကတ်နေပြီရတာကြီးလည်းတော့တော့ကွတ်ရှယ်ဆိုတော့နည်းနည်းမင်းလေးအုပ်လိုက်မယ်နော်အဲ့နမလေးအုပ်မယ်ပြီးလို့ရှိဦးလားမိအေးလေးနဲ့ပြန်အုပ်ထားရမယ်အဲ့ဆိုရင်ဒီငပတ်ဟင်းလေးတစ်ခွက်ပြီးတော့ပါပြီနော်အဲ့တော့ဦးနိုင်ရဲ့ဒီဘက်ကငါးကောင်ဟင်းလေးတစ်ဆက်ကြည့်မယ်ငါးကောင်ဟင်းလေးကိုလည်းလိုက်ချင်ငါးကောင်ဟင်းရဦးနိုင်ရဲ့ဒီလိုအဲ့လိုအယောင်လေးဦးနိုင်ရဲ့ရတော့ကြာသိလားတော့ဟာတောက်ချင်စေရှေးဟုတ်ကဲ့ဒီကောင်ကနည်းနည်းလေးကြာနေပြီအောင်စုထားတာเนาะအလုံးနိုင်မကြီးရထဲပဲမကြီးရထဲလည်းနည်းဖြည်းဖြည်းချင်းလေးစမ်းထည့်เนาะပြီးတော့မြည်ကြည့်လာလက်လုံးကပါဆိုလို့现在都不用它了喏这样我打来没然后呢帮我们呢米比走来马灯了给我灯开来没灯了给我算不到了喏因为老婆婆婆在上面洗澡婆婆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 婆
เนาะคุณน่ะมีไปตัวพี่นะเบราดันนอนนี่แหละโอเคเลยพี่โอเคเลยพี่สอจ่ายท่าแล้วไม่ผิดกูโอเคเนาะคุณน่ะชั้นนั่นๆเลยเนี่ยเนาะเดี๋ยวพี่ซีเลยคุณน่ะเอาไหลมั้ยเอาไปประทาดูครับอัธรเอาหมูละอันนั้นนี่ย่อตัวเนาะพี่เลยจะเข้าดีเห็นได้อยู่เลยเว้ยเนาะไม่อยู่ช่วยเผาโหว่าเนยแล้วซ่าเลยเลยสิท้องนึงแล้วก็ผิดออกมาดีเนาะเออคุณน่ะเห็นกระบะกาวเห็นเลยตะกั่วแล้วพี่ดอบาพี่ไอ้ตานี่ไล่ฉะจิบามาฉะเด็ดๆอยู่ตะบาโอเค See you